မင်္ဂလာပါကျွန်တော်ရန်နိုင်ပါ VOA ရဲ့တပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပြင်သစ်နိုင်ငံမှာတော့2024 Paris Olympic ပြိုင်ပွဲအတွက်ပြင်ဆင်မှုတွေကိုအရှိန်ဟုန်နဲ့လှုပ်ဆောင်နေပြီဖြစ်ပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကတော့ပြင်သစ်နိုင်ငံအရှေ့မြောက်ပိုင်းကထွာမြို့မှာ Olympic မီးရှူးတိုင်းတဲဆောင်တဲ့အစမ်းလေ့ကျင့်မှုတွေကိုလုပ်ခဲ့ကြပါတယ်။ Olympic မီးရှူးတိုင်းတဲယူတဲ့အစမ်းလေ့ကျင့်တဲ့အခမ်းအနားတွေတွင်မှာတော့မီးရှူးတိုင်းကိုအဆင့်ဆင့်တဲဆောင်ဖို့နဲ့လုံခြုံရေးအစီအစဉ်တွေကိုလေ့ကျင့်ခဲ့တာဖြစ်ပြီးတော့ဖာမြို့ကန်တွေကလည်းသူတို့မြို့ကိုဖြတ်ပြီးတော့အိုလံပစ်မီးရှူးတိုင်းတဲဆောင်မှာဖြစ်လို့ဝမ်းသာဂုဏ်ယူနေကြပါတယ်။ Ça fait découvrir le patrimoine de la အိုလံပစ်မီးရှူးတိုင်းဟာလာမယ့်မေလ10ရက်နေ့မှာတော့ဂရိနိုင်ငံကနေပြင်သစ်နိုင်ငံမာဆေးမြို့ကိုစတင်ရောက်ရှိလာမှာဖြစ်ပြီးတော့အဲ့နောက်မှာတော့မီးရှူးတိုင်းတဲမဲ့သူ11,000 ကပြင်သစ်နိုင်ငံတဝန်းကမြို့ပေါင်း64မြို့ကိုလှည့်လည်တဲဆောင်သွားမှာဖြစ်ပါတယ်ခင်ဗျာ။ဒီဘက်ဘောလုံးပွဲတွေမှာတော့နိုင်ငံတကာဘောလုံးပွဲတွေကိုကစားခဲ့ကြပြီးတော့အသင်းကြီးတချို့လည်းထိပ်တိုက်တွေ့ခဲ့ကြသလိုကမ္ဘာအမြန်ဆုံးဂိုးတွေလည်းသွင်းခဲ့ကြပါတယ်။နံပါတ်ကြီးဘောလုံးပွဲအင်္ဂလန်အသင်းကတော့ Wembley ကွင်းမှာ Brazil နဲ့ကစားခဲ့ပြီးတော့ဒုတိယပိုင်းပြီးခါနီမှာသွင်းတဲ့တကိုးတဲ့နဲ့ Brazil ကအနိုင်ရသွားပါတယ်။ Brazil အတွက်ဂိုးကိုတော့ဒုတိယပိုင်းမှာလူစားဝင်လာတဲ့အသက်18နှစ်အရွယ် Brazil တိုက်စစ်မှု Endrick ကသွင်းခဲ့တာပါ။အင်္ဂလန်အသင်းဟာဒီပွဲရှုံးလိုက်တဲ့အတွက်22ပွဲဇက်တိုက်ရှုံးပွဲမရှိတဲ့စံချိန်လဲပြတ်သွားခဲ့ပါတယ်။ဒီတစ်ခေါက်နိုင်ငံတကာဘောလုံးပွဲတွေမှာထူးခြားတာကတော့ကမ္ဘာအမြန်ဆုံးဂိုးတွေကိုသွင်းနိုင်ခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လ22ရက်နေ့ကစလိုဗာကီးယားနဲ့အော်စတြီးယားတို့ပွဲမှာအော်စတြီးယားကစားသမားခရစ္စတော့ဘောမ်ဂါနာဟာကွင်းထဲမှာစာပေးဘောပေးပြီးတာနဲ့စလိုဗာကီးယားကစားသမား3ယောက်လောက်ကိုကျော်ဖြတ်ပြီးတော့ဘီဂုတ်ထိပ်မရောက်ခင်ဧရိယာအပြင်ဘက်ကနေကန်သွင်းခဲ့တာဂိုးရသွားခဲ့ပါတယ်။ဒီဂိုးကအချိန်အဖြစ်ပွဲချိန်60စက္ကန့်ကျော်80စက္ကန့်လောက်မှာဂိုးဝင်သွားတာကြောင့်နိုင်ငံတကာပွဲတွေမှာကမ္ဘာအမြန်ဆုံးဂိုးဖြစ်မှတ်တမ်းဝင်သွားခဲ့ပါတယ်။နောက်ထပ်ပွဲစဉ်တွေမှာတော့ Euro 2024 ဥရောပဖလားအိမ်ရှင်ဂျာမနီကတော့ပြင်သစ်အသင်းနဲ့လီယွန်မြို့မှာကစားခဲ့ပြီးတော့ဒီပွဲမှာလည်းနောက်ထပ်ကမ္ဘာအမြန်ဆုံးဂိုးတွေထဲကတကိုးကိုသွင်းခဲ့ပါတယ်။ဒီပွဲမှာစာပေးပေါ်ပေးပြီးတဲ့နောက်ဂျာမန်ကွင်းလယ်လူတိုနီခရူးစ်ကရှေ့ကိုတင်ပေးလိုက်တာဘိုင်ယန်ကွင်းလယ်လူဖလိုရီယန်ဝေါ့စ်က25 အကွာကနေကန်သွင်းခဲ့တာပါ။ဒီဂိုးက9စက္ကန့်ကျော်လောက်မှာဂိုးဝင်သွားတာကြောင့်နိုင်ငံတကာပွဲတွေမှာတော့ဒုတိယအမြန်ဆုံးဂိုးဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။49 နှစ်မှာတော့ဂျာမနီဘက်က Kai Havertz ကဂျာမနီအတွက်ဒုတိယဂိုးကိုအနီးကပ်ပိတ်သွင်းလို့ဂျာမနီကနောက်ဆုံးမှာပြင်သစ်ကို2ဂိုးမရှိနဲ့နိုင်သွားခဲ့ပါတယ်။ပြင်သစ်အသင်းကိုအနိုင်ရလိုက်တဲ့ပုံမှာဂျာမန်နီးပြ Julian Nagelsmann ကတော့ Erleichterung weiß ich nicht, weil es kein Spiel um Punkte geht oder ums Weiterkommen geht, aber generell bin ich schon sehr glücklich dass die Mannschaft so aufgetreten ist ဒီလိုအနိုင်ရလိုက်တဲ့အတွက်စိတ်သက်သာရာရလာမရလာတော့ကျွန်တော်မသိပါဘူးဒါပေမဲ့ကျွန်တော်အသင်းကစားပုံကိုအခုလိုတွေ့ရတဲ့အတွက်ကျွန်တော်ပြောပါတယ်2023နှစ်ကုန်ပိုင်းတုန်းကတော့ကျွန်တော်တို့အသင်းရဲ့ခြေကတော်တော်ပြောရခက်တော့အခုလိုအနိုင်ရလိုက်တဲ့အတွက်ကျွန်တော်ကစားသမားတွေအတွက်လည်းဝမ်းသာပါတယ်သူတို့ကစိတ်သက်ကောင်းပြီးဒီပွဲနိုင်တဲ့အတွက်သူတို့ကိုယုံကြည်မှုရစေပါတယ်ကျွန်တော်တို့ဒီအတိုင်းရှေ့ဆက်သွားဖို့လိုပါတယ်ပြင်သစ်နီးပြဒေရှမ်ကတော့ဂျာမနီသင်းကိုဒီပွဲမှာရှုံးလိုက်တဲ့အတွက်စိတ်ပြတ်မိတယ်လို့ပြောပါတယ်။ Faut l'accepter, ça fait pas plaisir et puis même s'il vaut mieux avoir ça là aujourd'hui, il y a un ကျွန်တော်အနေနဲ့ရှုံးကိုလက်ခံဖို့လိုပါတယ်။ရှုံးသွားတာကတော့စိတ်ပြတ်စရာပါ။လာမယ့်နွေရာသီဥရောပဖလားမတိုင်ခင်ဒါကသတိပေးလိုက်တာဖြစ်ပါတယ်။ကျွန်တော်ကအသင်းကိုတာဝန်ယူထားရတယ်သူဆိုတော့အခုလိုရှုံးသွားတာနဲ့ပတ်သက်ပြီးတော့ကျွန်တော်မှာအရင်ဆုံးတာဝန်ရှိပါတယ်။ကျွန်တော်ကစားသမားတွေကိုကျွန်တော်အပြစ်မပြောပါဘူးဒါပေမဲ့ဒီနေ့လိုပွဲမျိုးကစားဖို့အတွက်တော့ကျွန်တော်ရဲ့အနေထားကအဆင်သင့်မဖြစ်သေးပါဘူးနံပါတ်ကြီးအသင်းတွေကတခြားပွဲစဉ်တွေမှာတော့နယ်သာလန်ကစကော့တလန်ကို၄ဂိုးမရှိနဲ့နိုင်ပြီးအာဂျင်တီးနားကအယ်လ်ဆာဗာဒိုကို၃ဂိုးမရှိနဲ့နိုင်ပါတယ်စပိန်နဲ့ကိုလံဘီယာပွဲမှာတော့ကိုလံဘီယာကစပိန်ကို၂ဂိုးမရှိနဲ့နိုင်လိုက်တာကြောင့်စပိန်သင်းဟာ15ပွဲဆက်တိုက်ရှုံးပွဲမရှိတဲ့စံချိန်ပြတ်သွားခဲ့ပြီးတော့ကိုလံဘီယာအတွက်လည်းဒါကစပိန်သင်းကိုပထမဆုံးချိန်အနိုင်ရလိုက်တာဖြစ်ပါတယ်ဒီလိုမှနိုင်ငံကခြေစမ်းပွဲတွေနဲ့တူနောက်ထပ်စိတ်ဝင်စားစရာပွဲတစ်ခုကတော့လူဦးတင်ကနာမည်ကြီးကန်ဝင်ကစားသမားဟောင်းကြီးတွေနဲ့ Ajax Amsterdam တို့ကဒီကန်ဝင်ကစားသမားကြီးတွေကစားတဲ့ပွဲဖြစ်ပြီးတော့ဒီပွဲမှာတော့လီဗာပူးက3ဂိုး2ဂိုးနဲ့နိုင်သွားခဲ့ပါတယ်ဒီပွဲမှာထူးခြားတာကတော့ကန်ဆာရောဂါနောက်ဆုံးအဆင့်ကိုရောက်ပြီးအသက်ရှင်ဖို့တိတ်မကြံတော့တဲ့အင်္ဂလန်နီးပြဟောင်းစပန်ယူရန်အရက်ဆန်ဟာဒီပွဲမှာလီဗာပူးအသင်းရဲ့နီးပြအဖြစ်နဲ့တာဝန်ယူသွားခဲ့တာဖြစ်ပါတယ်လေဦးတင်နဲ့နီးပြယာဂင်ကလော့ပ်တို့ဘက်ကသူ့ကိုဒီပွဲမှာနီးပြလှုပ်ဖို့ကမ်းလှမ်းခဲ့တာဖြစ်ပြီးတော့အခုလိုလီဗာပူးနီးပြဖြစ်တဲ့ဒီပွဲမှာတာဝန်ယူခဲ့ရတာဟာသူ့ရဲ့အိမ်မက်တွေအမှန်တကယ်ဖြစ်လာခဲ့တာဖြစ်တယ်လို့အင်္ဂလန်နီးပြဟောင်းအရက်ဆန်ကပြောပါတယ် Well it's like a dream Da Ahmed Kuluwa, General Berunga, Mekwemi Yagere, Ahmed Kuba, General Nibia Lukerunga, General Ahmed Gatinija, Libabu Deu, Nibia Lopova, Time of Pikebao, the Karo General Sunemucho Lokebi, Ninisa Pikera, Roshike Bubare, Kulomio di Buema, De and Nibia Lokum Pelo, Libabu Deu, Jesutimare. Erickson ha England Nibia Pin and the town Tigan in the town Chakuneti down when you get beat out, the town in and the town Chakova Pla, Euro and the town Yoba Plarima, England, then. Qualifying a tea, take care of Pibarik now. Mexico Nangama, Chimbagare, Guanajuato, Red Bull Sabine, Kaimamara, Colombia Nanganga, Juan for Velasca, Naya Bido, Champion Pitavare, Julia Jamia, Guanajuato, Muriki, and Gosen, the Mountain Sabine, Kaimago, Masla Nasa, Leoniga, Chimbagara, Chibido. Kaimago and Dureha, Guanajuato, Muga, Taju, Tajari, Gani, Kakarigo, Piabido, Kakake, Wimpangajara, Pibare. The Sabine Kaimago, prayed that the town of Honolulu, Jishu Abige Bido. Colombia Nanganga, Danase, Juan Favelas Neca, Tunet Nanganeda, Sebastian Hoguango, Tonya Datma, Tonya Linga Sakane, Cabido, Pocadiga, Nayaga, Pibare. Wow, we're algo muy difícil hoy. Dine Piamuega, a Yankabare, Piamuema Sagin, a Joe Sanjay Dui Ujarungaro, Alungale Sanjay Dui Gombi, Genoga, Dudia Chekebare, Davime Nauso Fine Maro, Geno Naila Bare, Daga Geno Adwedo, Mexico Ma, Dudia Jane Pianaba, Manitungaro, Geno Savi Maudualu, Manangabi Me, Akudo, a Gonzo Lunangelu, Geno Naila Bare. Now the Jane Red Bull Mountain, Sabine Piamueguro, Italy Nangama, Lame Autobala Giant, Chimbadama, Pidesura, Pioja Neve, Didbaya Alzagana, Go, Jimawe, Sound Talibari.